guys, be safe from corona. Come on, we can beat it. 2019 ဒီဇင်ဘာစတင်ပြန်ဝက်ခဲ့တယ်ကိုရိုနာဗိုင်းရပ်ဒုသားများအတွက်ကဲယောဂအန်ဒီဆိုချာရောက်ခဲ့ပြီးတယောက်ကစားထားပေါင်းကကူးစပြန်ပွားကူတာဖို့ဆေးဆိုတာလည်းမရှိသေးတိုက်ကြီးချိုးလည်းကူးစပ်ဖို့ရှိခုံမျိုးစုံထိုးရောက်လူတွေစိုးရိမ်တွေးဘူးနေကြလူကြီးပြတ်ကြီးတိုင်းလို့တော့ဒေါင်းချယောဂဆိုတာမပြည့်မီကာကွယ်ပါနေတဲ့လက်စေးလို့မတ်စတက်လူစုလို့ဝေချောင်းလို့အိမ်မှာနေပါ Stay safe ဟေးကွာမကိုရိုနာဗိုင်းရပ်ကူးစပ်မှုတွေများကြီးပဲကိုရိုနာဘာမည်ပုံရောင်တွေပြောင်းလဲတာမင်းသိလားမင်းကိုမင်းကကွယ်မှုရှိဖို့လဲလိုအပ်တယ် We can stay safe yeah yeah I will protect my son You will protect yourself We will protect ourselves Corona go away Corona go awayYeah, coronavirus, COVID-19, look forward to getting your life back. Let's avoid close contact. The virus spreading up, we must fight it. Wear a mask and wash your hands too. Go away, corona. Keep social distancing. Come on. Hey, stay warm, do not be swan, salt, we should be melee. Hey, Pidu, Naru, ye, jama, ye, puba, mu, aka, omeste, ye. Amnya, twa, ta, on, you, mu, shi, po, le, lo, a, de.Protect ourselves